မြန်မာနိုင်ငံမှာကိုဗစ်-19ကူးစက်ဖြစ်ပွားနေတဲ့ထက်သူအသစ်ပြုလူနာတထောင်နဲ့30ရောက်တွေ့ရှိထားတယ်လို့ကျွန်မအရင်အားသာဝန်ကြီးဌာနကထုတ်ပြန်ပါတယ်။အဲ့ဒီလူနာတွေကကိုဗစ်-19ရမှာအရင်ကထက်စာတုစစ်ဆေးတာတွေအပြင်တက်စကင်းနဲ့ရောင်းတိုင်းကစေယုံကြီးကိုကူမှာကနဦးစစ်ဆေးတာတွေရှိလာတဲ့အခြေအနေကိုသတင်းရယူထားတဲ့ဒီဟူဝီသတင်းဌာနရဲ့သတင်းတော်မိတ်ဆွေကိုမေးမြန်းကြည့်ပါပါ။
Me va, soy yo y como mata si necesidad solo chimo, no, dime, soy yo, ya conmigo más soy, ya, pues, sensei, un año, neta, sensei, un río, un tama, chaval, dice, un día, pues, sensei, un más soy, ya no vi tu seo, gui, miau, clase, yo, es sensei, un tenga año, seo, ya me enseño, un lugar, tama, chaval, yo, ya, ni vio, tas, que necesite, ni hay, pi, un año, ni vio, tas, que necesite, ni hay, si, pi, lo, tan, sensei, un río, más soy, es, si, van, que hay, seo, anda, van, que hay, seo, tan, len, seo, ne, la, da, seo, ni, ma, bueno, da, tas, que necesite, ahí, le, si, ni, vale, año, más, un, di, si, lao solo shi mo no desu ki ne se se ya ma solo shi di lai ma se yon a se yon o ni ne pyo la solo shi di ra pe e de desu ne solo shi ne dro se se da le ye myo shi ni ba bi ye 29 ye ni ya sa bi yo se se ya phi bi 29 ye ni ya da kha se se ya so yin 25 ya go se se ge de na bi yo 3 ye 30 ye ni ya se se ya so yin 32 ya go se se ge de na bi yo 1 ye ni ma se se ya so yin 60 go se se bi yo di ye ni ya ke ma so yin 31 ya go se se bo dro dro ye jin sin ni ya so bi ti ya ba de ni bi yo jan mai ne a za win ni thana ni ne da dro go bo no ဒီ test တွေကို solution ဒါတစ်ပတ်စာ set ဖို့ ပေးထားရ ရှိပြီးရော အဲ့မှာဆိုရင် PY Luna ကိုရွေးချယ်ပြီး set ပေးနေရဆိုပြီးသိရပါတယ်ရှင် အဲ့တော့အခု သက်သိုးအတည်ပြု Luna တွေနဲ့ပတ်သက်တဲ့နောက်ဆုံးအခြေအနေတွေကရောဘာတွေသိထားလဲ ထထိုးတီပြူလူနာရီနဲ့ ဆိုရင်ပေါ့ နော် 1400 ထပ်ပြီးတော့ထထိုးစစ်ဆေးပြရှိရပြီးတော့ပေါ့နော် လူနာမောင်းအနေနဲ့ဆိုရင် 14383 ရှိနေပါပြီဒီထက်မှဆိုစေယုံကရှိ တင်ွေရှိသူကလည်း 4256 ဦးရှိနေပြီးတော့ဒါတေဆုံးတဲ့သူတွေလည်း ထပ်ပြီးတော့တိုးဝနေတဲ့အတွက်ကြောင့်မလို့ အဲ့ဒီတေဆုံးသူ 12 ဦးထပ်ပြီးတော့ပေါင်းလို့ရှိရင် တေဆုံးသူကလည်းဒါ 3000ကျော်322ဦးရှိနေပြီဖြစ်ပါတယ်ဟို လူနာရီနေနဲ့ကျမ်းမာရေးအခြေအနေအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ပေါ့နော် များသောအားဖြင့်ဆိုလို့ရှိရင်တေဆုံးမှုတွေကဒါတကြီးရွယ်ရွယ်ကများပြီးတော့ငယ်ရွယ်သူတွေဆိုရင်တော့ဒါနည်းနည်းပဲပါဝင်နေဆိုပြီးတော့သက်ဆိုင်ရာ ကျမ်းမာထိုင်တာထုတ်ပြန်ချက်တွေအရာလည်းသိရပါတယ်ရှင်ဟုတ်ကဲ့ပါအဲ့ဒါအဲ့လိုမျိုးသိရပါတယ်နောက်ပြီးတော့နောက်ထပ်ဟိုဖတ်တိုးရိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဒီမှာဆိုလို့ရှိရင်ညာပြင်အတိတ်တွေရဲ့အခြေအနေပေါ့နော်မနေ့ကထပ်ပြန်အခြေအနေဆိုအေးစိန်မှာအဲ151ဦးတွေ့ထားရမှာအတိတ်က36ချက်တွေ့ရဖြစ်ပြီးတော့သင်ငန်းကျွန်းမှာ68ချက်ဦးတွေ့ထားရနေရာမှာအတိတ်က12ဦးတွေ့
ဒီကတော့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 ဒ
ไอ้เราไม่ใช่คือจะว่าอีฐานะกันนี่ပြီးတော့အခုစစ်စစ်နေတယ်ကိုဗစ်-19ရှိစစ်စစ်နေတယ်တက်စ်ကဘယ်လောက်ထိမှန်ကန်တယ်လဲဗျ โอเคပါရှင်ဒီတက်စ်ကနံပါတ်သက်ပြီးတော့ဗောနော်ညီမနေနဲ့ဒါဆေးရုံအုပ်တွေဒါမင်းမြင့်ကြီးရဲ့အခါမှာဗောသူတို့အနေနဲ့ဆိုလို့ရှင်တော့ဒါနေပြီးတော့ကျမအေးနဲ့အားကစား ဆက်စည်းရနေမှာတိကျမှုရှိရဆိုပြီးတက်ဆိုင်တာတောင်းရှိပြီလေပြောထားရစီပြောလေဒါသူတို့အနေနဲ့ပြောထားရရှိပါတယ်အဲ့တော့ကြောင့်မို့တိကျမှုနဲ့ပတ်သက်လို့တော့ဒါတက်မိုက်ခန်းကနေပြီးတော့ဒါသူတို့ထောက်ခံချက်နဲ့သူတို့လုံဆောင်နေရဖြစ်တယ်ဆိုပြီးတော့လေအတိထားရပါတော့ကျန်တဲ့နေရာတွေမှာတက်စစ်တွေကအတူတွေလည်းထပ်ပေါ်နေရဖြစ်တဲ့အတွက်အားလိုက်လည်းတတိထားပြီးအသုံးပြုစေခြင်းနဲ့ဆိုပြီးတော့ဒါဆ
နေနဲ့ပတ်သက်ပြီးတော့သတင်းရယူနေတဲ့ဒီဝီသတင်းဌာနရဲ့သတင်းတော့မေးစုကိုမေးမြန်းထားတာပါဆက်လက်ပြီးတော့ကြန့်ရှိနေတဲ့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ